ရှင်မကျေမောင်ရဲ့လင်္ကာတပင်တစ်ရှစ်စင်ဒီခန္ဓာကြီးဖြစ်ပါတဲ့ဝေဝရောက်ရှိလာကြတယ်ရှင်မချစ်တဲ့ပရိသတ်များကာယစိတ်ဓာတ်တရားသောဒုက္ခနဲ့ပြည့်စုံကြပါစေလို့မေတ္တာများပို့သားပါတယ်ကျမဆုံးမတဲ့ချင်းကတော့လေဝဲတုံကရဆက်တပင်မှာဒီဆိုခဲ့တဲ့နှစ်ပါးကိုဝိပဿနာကျင့်တဲ့နှစ်ပါးသောအချင်းဖြစ်ပါတယ်ရှင်အေးသမုဒယတနာမကင်းနိုင်ညာပါရဲ့ဘုထုသရာသရဝရေမမအေးသဘုရရဆိုရတနာမကင်းနိုင်မလွတ်နိုင်ညပါရဲ့ဘုထုသရာသရဝရေမလားကာမဂုဏ်ငါးပါးအာယုံပွားလားခိကိုက်ဒုံလားကြုံလားဘုံလောကီညစ်သွဲလေးသမျှအဝိဇ္ဇာဖြစ်စရာကြောင့်တင်ခါရမနယုတ်ပိုင်အောင်လားမကြည့်နိုင်မမြင်နိုင်လို့ယူပါယုံတွေ့ကြုံသောခါသက်ခုံမှာပရိသတ်ဆွဲတာဖတ်တာပြည့်စရာဝေဒနာပေါ်လာသူ့မြင်သားလေးချစ်ချီပြီးတော့အထီးတထီးနဲ့တိုက်မိတာအထနာမနေနိုင်မထိုင်နိုင်မအိတ်နိုင်မစားနိုင်တမိုင်မိုက်သားသဘုံဖို့နဲ့အာယုံပြုတ်တော့ဥပါဒမှာဘဝအရှင်းသမျှမရမနေပါကာမှုမာနဖောက်ပြန်ဝင်လာလားအနုတယကီလေပရိယုဌာနာရိလားတတိချုပ်ခါမရနိုင်တော့ကျိုးကျိုးကြွားကြွားဖြစ်ပေါ်လာတော့လားဘောသာလေးပြားရဲမှာပရိစ္ဆာသမုတ်ပန်းတဏှာဝဲနံခရာဆွေးလေဘုံလာကီလေမှာတချစ်ချက်ချစ်တဲ့မြတ်တန်ယောဒနာကလားအဝိဇ္ဇာနဲ့သနာဖက်ထောင်I'm not a pet cow. This guy lives quiet, but